တော့ဘာလို့စိတ်ကြီးရှိတယ်ဘယ်လိုဘာလို့ရှိတယ်နားရည်တွေဆိုရင်တော့ကျွန်တော်အဲ့လိုတငယ်ချင်းတွေနဲ့ဆုံးဖြစ်တာများတယ်ဒါခါကျရင်အဓိကဘောလုံးကန်တယ်ဘောလုံးကန်ဖြစ်တယ်အဲတစ်ဖက်မှာ3ကောက်လောက်ကန်တယ်အဲ့လိုဆိုတော့အခုကတော့ကော်ဖီပြိုင်တောက်ပါညာပေါ့ပူလင်းရဆိုင်ပေါ့နော်โอเคครับไอ้สายนี่ต้องครับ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 ไลเซนส์ด้วยจองอ่ะอากาศแค่ก็เราไอ้หัวมาตรงอ่ะสาด้วยออนทัวร์อยู่ป่ะเนาะโหมาသူဆက်နဲ့အရင်စမ်းမောင်းရတယ်လူကောက်ကူရိုင်းကားမမောင်းခင်မှာဆက်နဲ့အရင်စမ်းမောင်းရတဲ့အချိန်မှာကျွန်တော်က manual ပဲ manual နဲ့ပဲဆက်ကလည်း manual ပဲဆိုတော့ကျွန်တော်အဲ့မှာ तू ကလောက်ရမယ့်စီးကန်းတွေရှိရပါတော့ကလပ်ပေါ်6လောက်တင်ထားလို့မရဘူးလို့ပါလို့ပေါ့အဲ့ဒါကိုကျွန်တော်ကမသိဘူးကျွန်တော်တာမန်အပြင်မှာမောင်းနေကြတဲ့အတိုင်းပဲကျွန်တော် club ကျွန်တော် club ကိုပဲနင်းထားတာများ club break အဲ့လိုတွွတ်နင်းတာကိုအများနဲ့ free ရိုက်ပြီးမှ break မနင်းတတ်ဘူးကျွန်တော်အဲ့လိုဟာလေးရှိတော့အဲ့မှာအတွေ့အကြုံကကျွန်တော်အပြင်မှာမောင်းတဲ့ဟာနဲ့မဆိုင်ဘူးဖြစ်သွားတယ်ဘာလို့ဆိုတော့အရှိမရန်ဒီရန်နိုင်နဲ့မောင်းသွားတဲ့တယောက်ကဆက်ကအောင်နေဆိုပြီးအဖြစ်ထွက်လာကျွန်တော်ကဒီကောင်နင်းနေလေးမောင်းရန်ဒီရန်နိုင်ဖြစ်နေရပါညာဆိုပြီးကိုကတကယ်ပြန်ကားအတိုင်းပဲစကားမောင်းတက်ခါစားဆိုတော့ကိုင်တာတော့1 2 3အဲ့လိုချိန်သွားပြီးလဲပြီးတော့ကျွန်တော်မီးပွိုင်းတွေအကုန်ဖြတ်သွားတာအဲ့ကွန်ပျူတာမှာမီးပွိုင်းတိတိလေးတောင်မမြင်ရဘူးကျွန်တော်အဲ့တိုင်းနေကိုင်သွားကိုင်သွားတော့ဘေးရဆရာမင်းကားမောင်းတက်တာတော့ငါသိရပါတော့မင်းကလှုပ်သွားတဲ့ဟာကြီးရပေါ့အရန်ကြမ်းသွားတယ်ပေါ့မင်းမီးပွိုင်းတွေလည်းဖြတ်သွားသုံးခုတော့ပေါ့အဲ့တော့ကျွန်တော်မှတ်မိရပထမဆုံးဖြည့်ရတဲ့အချိန်မှာကျွန်တော်ကြာသွားအဒုတိယတစ်ခေါက်ပြန်သွားဖြည့်တော့ကျွန်တော်လေးကိုကျွန်တော်ဖြည့်ဖြည့်ချင်းပေါင်းကလပ်နဲ့1 2အပြီးလို့ရှိရင်1 2လောက်ထိုးပြရတဲ့အချိန်နည်းနည်းရော့သွားကျွန်တော်ဟိုဟာကလနင်း free ပြန်ဖြုတ်လိုက်တယ် free ဖြုတ် free နဲ့သွားပြီး break လေးမေးပြီးအဲ့အချိန်မှာမီးပွိုင်းတွေ့ရအဲ့လို seasonal တစ်ခါလေးမောင်းလိုက်တော့မှပဲကျွန်တော်အောင်သွားတယ်ပေါ့နော်ဟုတ်သူကကျွန်တော် accident တစ်ခါမှမဖြစ်ဘူးပေါ့နော်ကျွန်တော်လာတိုက်တာတွေပဲကျွန်တော်ဖြစ်ဘူးပဲနောက်ကမီးပွိုင်းနေပြီးတော့လာတိုက်တယ်အဲကိုကတခါမှတော့သွားပြီးတော့ပို့ဆွဲတာတွေပါတယ်ရပါတယ်ခါမဖြစ်ဘူးကျွန်တော်ကားဆက်မောင်းနေရအခုချိန်ဟုတ်ကျွန်တော်စိတ်ကျွန်တော်လည်းပြန်ပြင်းရပါတော့ကျွန်တော်အရင်စိတ်မရှိတတ်ဘူးကိုမှန်နေတဲ့ရင်ကျွန်တော်အစွတ်လုတဲ့လူဆိုတော့ကိုလမ်းကြောင်းမှန်နေလို့အတင်းအရှိရနေစိတ်နေပြရထိုးဝင်တော့ကျွန်တော်ကအရင်ကစိတ်ဆိုကျွန်တော်ကဘူးပြဲပဲကျွန်တော်လည်းပြန်ထိုးဝင်ပြန်ထိုးထွက်လုကြတာဆိုတော့အဲ့တော့အနေများတယ်ပေါ့နော်ဟိုကားထဲမှာကဘသူတွေရှိမှန်းမသိဘယ်ဟာရှိမှန်းမသိနေကျွန်တော်တို့ပြဿနာဖြစ်ကြတယ်ကားချင်းညှိကြတယ်ပေါ့ပြီးလို့ရှိရင်ဟိုဆင်းလာမဲ့ဟာတွေကဘာတွေမှမသိဘူးလူမိုက်လားဘာလို့လဲကိုကလည်းမမြင်ရဘူးအဲ့ချိန်မှာအနေအရန်များလုံးနေပါတော့ကျွန်တော်တွေးရတော့မဖြစ်တာအကောင်းဆုံးပါပဲတကယ်လို့တောင်းနေလားသူတကယ်အခက်ခဲဖြစ်လို့တောင်းနေတယ်လို့ဒါသတ်မှတ်ပြီးကျွန်တော်နောက်ပိုင်းကျတော့စိတ်တက်နိုင်ဆုံးရှော့ပြီးပေးတယ်ဟိုအရန်လူဘွားဝါးတဲ့ပုံစံမျိုးတွေလုပ်ရင်တော့ဟိုတမျိုးပါတော့ဒါပေမဲ့ကိုကဘာမှအဲ့လောက်ကြီးလဲလောက်တာလည်းမဟုတ်ဘဲနဲ့ကိုတိုက်လောက်တဲ့အနေထားလောက်ထိလုတ်သွားလည်းမဟုတ်ဘူးသူကသူဟိုတာမန်လေးဒီလိုစင်နေပြတောင်းပါ냐တော့သူပြေးတယ်ဗျာမဖြစ်ဘူးဟုတ်ဒီလိုဒီကားနဲ့အဲ့လိုပေါ့ကိုယ်တော်ကနေဝေါ်ကားနဲ့ပြန်ပြီးတူပါသွားဟုတ်ရိုက်ကွင်းကကျွန်တော်ဟိုးညင်နေရအခုချိန်ထိကိုဂရိုင်းမဲ့ကားမောင်းတယ်ကိုဂရိုင်းမဲ့ထုတ်ထမ်းတယ်တယောက်တည်းပဲဘယ်သူမှမပါဘူးတယောက်တည်းပဲလောက်တာဟုတ်အခုချိန်ထိไกลก้าเซ็นน่ะเหรอไจแต่ว่าไอ้เหล่าจีนเซ็นเปว่ารู้สึกว่าเราคู่ซีเยก้าเนี่ยแหละหูไก่ก้าปုံเนี่ยไม่ถูกเหรอเลยสปอร์ตไดปုံเนี่ยไม่เซ็นผิดกูเราไก่ก้าซีเนี่ยเราเซ็นผิดมาป่ะเนาะอะกูดีโลမျိုးจ้ะတော့ดีโลรีซีเนี่ยจ้ะတော့หูประสันไม่กုံเนาะเซ็นโหတော့ประสันไม่กုံเนาะครับก้าจ้ะတော့กูก้าเปียวจ้ะสุดๆเนี่ยมาไจครับครับจ้ะเราออฟโรดไจไอ้โหลไฮเวย์ตั้วโหลยังก้าวไม่ก้าดิป่ะเนาะไอ้โหลအရင်ကျန်တဲ့အဲ့လိုဟမ်းမားတော့အကြီးကြီးတွေကျွန်တော်ကအကြီးကြီးတွေမှာကြိုက်တာအဲ့လိုမျိုးပေါ့ FJ Cruiser ကြိုက်တယ်အပြင်ဟိုမျိုးတွေဟို off road မောင်းလို့ရတဲ့ကောင်တွေပေါ့နော်အဲ့ Land Cruiser တွေကြိုက်တယ် Land Cruiser တို့ဘာလို့မှတချို့ဆိုပဲဟို Surf တို့ဘာလို့လဲသူတို့အဲ့လိုဟို short bar တွေမြင့်ပြီးတော့ဘေးလုံးကြီးကြီးတွေနဲ့ off road မောင်းဖို့ပြင်ဆင်ထားတဲ့ဟာမျိုးတွေကျွန်တော်အဲ့လိုမျိုးတွေအကုန်ကြိုက်တယ်ကားဆိုလို့အကြီးကြီးတွေကားမမဟုတ်ရင်တခြားဟာမစည်းကြင်ဘူးပါအဲ့လိုရတော့မရှိဘူးကျွန်တော်ကနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်စင်ကာပူဘာလို့မှာဆိုဒီလူနေအိမ်ကတက်တက်ကပ်ပါကင်အတွက်ဒီလိုမျိုးအဆောက်အဦကတက်တက်ပေါ့နော်ကျွန်တော်မြင်မှုတလောက်ပေါ့အဲ့လိုဆိုလို့ရှိရင်တော့အရန်မိုက်မှာ
မလို့လို့ဆိုအဲ့လိုဖြစ်မှလည်းအဆင်ပြေမှာပေါ့နော်အိမ်မှာကအနည်းဆုံးလူဦးရေမနေဘူးလေတခါကျရင်တအိမ်ထဲကိုပဲ20ရှိရလူ30ရှိရလူရှိကြဆိုတော့တိုက်ခန်းနေနေရလူဆိုပူကြီးအောင်ဆိုသေးတယ်ကျွန်တော်တို့အရင်ကဆိုတိုက်ခန်းမှာနေရကား20ဘလူးမအဆင်မပြေဘူးကားရက်ဖို့အတွက်လည်းအဆင်မပြေဘူးအဲ့လိုပေါ့နော်ကရောက်စားတွေဖြစ်တာတွေလည်းများတယ်အဲ့တော့ကားပါကင်တက်တက်ဟိုလူနေတက်တက်ဆိုလို့ရှိရင်ပူထားပါတော့ကြောင်မြောင်းရက်ကွက်ဆိုကြောင်မြောင်းရက်ကွက်အတွက်ကားပါကင်တစ်ခုကို5 6ထပ်ဟိုပေါ့နော်ဒီဟိုဆောက်လိုက်တယ်ပေါ့ဆောက်လိုက်ပြီးတော့အဲ့မှာရှိရလူတွေကဒီလစင်ကြီးပေးပြီးတော့အဲ့မှာကားအဆင်မပြေတဲ့လူကကိုယ်အိမ်အရှိမထားတဲ့လူကလည်းထားမယ်အဆင်မပြေတဲ့လူကလည်းအဲ့မှာသွားထားမယ်အဲ့လိုဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေသွားမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့လိုကားပိတ်တဲ့ပြဿနာတွေကျွန်တော်တို့အကြံပေးချင်တာကတော့ပေါ့နော်ဟိုအကုန်လုံးကဟိုသူ့ထက်ငါအရေးကြီးကြတာပဲပေါ့နော်အကုန်လုံးကိုယ်လုံးနဲ့ကိုယ်တွားနေကြတာဆိုတော့ဟိုဘလူးဝဲရှိပါတကယ်တမ်းအနေကြုံမဲ့အလုပ်တွေမကြုံပါစေနဲ့ပေါ့နော်မလုံးမိပါစေနဲ့အကုန်လုံးအရေးအကြောင်းပဲတကယ်လို့အရန်တောင်းနေလဲပြီးသွားလိုက်ပါလို့တကယ်တမ်းကိုချင်းစားပါတယ်ကျွန်တော်အဲ့ဘတ်ကာ YBS မောင်းတဲ့လူတွေရောဒီနေ့တူကဒီကားနဲ့ပတ်သက်ပြီးတော့အလုပ်လုပ်နေရတဲ့လူတွေအကုန်လုံးကိုချင်းစားတယ်သူတို့ကလည်းဘဝအတွက်ရုန်းကန်နေရတခါကျရင်ကျွန်တော်တက္ကစီ5စီးနဲ့စကားပြောပြကြတာရှိပေါ့နော်သူတို့မှာ gas လေးတစ်ခါတန်းစီဖို့အတွက်ကိုအချိန်နေနိုင်ပေါင်းများစွာပေးပြီးသူတို့မှာအလုပ်လုပ်နေကြရတယ်ဆိုတော့ကိုချင်းရမ်းစားတယ်သူတို့ဒီပတ်စံလေးတစ်ခုရောက်ပတ်စံညာတစ်ခုရောက်အသေးတန်လေးသူတို့မှာခါကြံကားကိုဘုံနဲ့ထိုးပြီးတော့စိတ်နဲ့မပြမိပဲရက်လိုက်မိကြရရှိတယ်ဘာလို့လဲဆိုတော့သူတို့မှာဒီစီးပွားရေးတစ်ခုအတွက်ပဲငါဒီနေ့တနေ့လုံးကိုမှမစွဲရသေးဘူးလူမရသေးဘူးလို့သူတို့မှာအိုက်စိတ်တွေနဲ့စိတ်ညစ်ပြီးဟိုပြောရမလို့ဖူပြီးမောင်းနေတယ်အဲ့လိုအချိန်မျိုးမှာကားတားရတူလို့သူတို့ရုတ်တရက်ဟိုညာကြောမဟုတ်ပဲနဲ့အလဲရန်နေပြီးတော့တခါလေးဖမ်းယူလိုက်တာရှိရောဒါသူတို့ကလည်းသူတို့ဘဝအတွက်ဟိုဟိုလိုပြောဖြည့်ရှင်းနေရတဲ့အချိန်တွေဖြစ်တဲ့လို့ကြောင့်တခါကြလို့ရှိရင်လည်းအဲ့လိုတွေဖြစ်လာခဲ့ရင်လည်းကျွန်တော်တို့ဒီအင်ဂျီကားတွေဘက်ကဖြစ်ခဲ့ရင်မတိုက်သေးရတော့အတန်းကြီးခံပြီးတော့စကားတွေပြောကြပါတိုက်မိသွားရင်လည်းအကြောင်းသေချာနားထောင်ပြီးတော့ဟိုသေချာဖြည့်ရှင်းကြပါလို့တယောက်တစ်ယောက်ဟိုဒေါသမဖြစ်ကြပါနဲ့ခိုင်ရင်ဒေါသမဖြစ်ပါနဲ့ပြဿနာမတက်ကြပါနဲ့လို့ပြောပြောရဲပေါ့နော်ဘလိုရဲစိတ်ရဲ့လွတ်လပ်ခွင့်လေးနောက်ပြီးပြီးတော့ဒီကိုနဲ့စကားပြောရတယ်ဒါပြောတော့ဟိုကိုအကြောင်းလေးတွေလည်းပြောပြခွင့်ရတယ်အဲ့တော့ကျေးဇူးတင်ပါတယ်ပြောလေးပြောအားလုံးလုံးဆက်ပါတယ်တောင်းပြီနော်ဒါအဓိကတော့ကားစမောင်းတော့ဒါကတော့ရေးကြည့်ရအောင်ဒါလည်းဆိုတော့တကယ်ဦးတကယ်အစီအစဉ်ဖြစ်တဲ့အချိန်မှာဒါကတကယ်စကားပြောရကျွန်တော်လည်းတကယ်အတိုက်ခံဘူးတော့သိရအဲ့တော့ကဘာကိုမဖြစ်မနေကားမောင်းမိဆိုလို့ရှင်ပတ်ကြပါလို့ကိုယ်အနေနဲ့ဘာမှကြိုးယူရုံမနေနိုင်ဘူးဆိုတဲ့အတွက်ကြောင့်ကဘာပဒါကောင်းလို့